ဒီချက်ပေါ်နေနဲ့အချင်းဟောင်းလေးပုံဖြစ်ပါတယ်နာဆင်ပြီးပါအားလုံးလည်းသိမယ်လို့ထင်နေနော်အိုက်ဆိုဝဲမယ်လို့လည်းမျှော်လင့်တယ်အော်ရေနော်